စစ်တိုက်တာထက်ဟိုပို့ပြီးတော့မလုံနိုင်တော့တဲ့နောက်ဆုံးနီးလန်းတွေကိုထုတ်သုံးနေရတာပေါ့နော်စစ်တိုက်တဲ့နေရာမှာသူတို့မနိုင်တော့တဲ့ခါဟုတ်ကဲ့အားလုံးပဲမင်္ဂလာပါဒါဒီတစ်ခေါက်မှာတော့ပေါ့နော်ကျွန်တော်ရဲ့ကျွန်တော်စံချင်းဝေးနေဦးရယ်ပေါ့နော်ကျွန်တော်ဒါရခိုင်စီရေးရပြီးရင်ဒါကချင်ပြည်နယ်ဘက်ကစီရေးနဲ့ပတ်သက်ပြီးတော့ပေါ့နော်အဲကျွန်တော်တို့သိရှိသမျှဟာလေးပေါင်းဆက်ပြီးတော့အဲကျွန်တော်အငွေလေးတွေကိုပြပြပေးတော့မှာဖြစ်တယ်ပေါ့နော်အဲအဓိကတော့ဒါအားရစရာကောင်းလာတဲ့ရခိုင်မှာဖြစ်လာတဲ့ဒါစီရေးချင်းတွေလည်းရှိတယ်ပေါ့နော်အဲတစ်ဖက်မှာလည်းဒါစစ်တပ်ကတကယ်ကြီးဟာအေးပြည်သူတွေကိုပေါ့နော်တစားကန်ပုံစံလောက်တာမျိုးတွေပေါ့နော်မျိုးတွေရဲ့ဒါဝင်ပေါက်ထွက်ပေါက်တွေကိုသူတို့တွေပိတ်ပြီးတော့ပြည်သူတွေကိုလူသားတိုင်းပုံစံမျိုးတွေပေါ့နော်ဒီပြည်သူတွေသာထွက်သွားရင်ဒီကြတဲ့အေးကဒါအာရခတက်တော့အေးကဒါစစ်တပ်ကိုဝင်ပြင်းမှာပေါ့နော်အဲဒါကြတော့အဲ့လိုပြင်းခံမှာကြောက်ပြီးတော့ပြည်သူတွေဝါးဆာသူတို့တစားကံပုံစံလောက်တာမျိုးတွေလည်းရှိလာတယ်ပေါ့နော်အဲဒါကြတော့အဲ့ဟာရဲ့အပေါ်မှာပေါ့နော်အဲတင်အခုဘာတွေထပ်ပြီးတော့သိရှိရရရှိမလဲပြီးရင်ဘာတွေအဲထပ်ပြီးတော့အားရစရာရရှိမလဲဆိုတဲ့အကြောင်းပြောစီချင်တာဟုတ်ရခိုင်ရင်းနဲ့ပတ်သက်မယ်ဆိုလို့ရှင်ပေါ့နော်တို့နော်မြောက်ပိုင်းမှာလည်းမြို့ရဲ့ကုန်းတောင်နီးပါးဖြစ်နေပြီမော်တော်မှာလည်းတို့ကတစ်ချဲလောက်ပါသွားပြီပေါ့နော်ကျွန်တော်အကုန်သွားပြီစကားစအနေနဲ့ကအဲဒီတို့အလေးအံကျော်ပဲချမ်းပေါ့အဲရေချမ်းပြင်စစ်တွေပဲကြည့်မယ်ဆိုရေချမ်းပြင်ပတ်ချမ်းပေါ့နော်ရေချမ်းပြင်နဲ့ကတ်နေအလေးတန်းရောပတ်ချမ်းလောက်ပဲသူကနည်းနည်းကြံ့တာပေါ့နော်ဟုတ်အဲပြီးရင်တို့ဒါတောင်ပိုင်းမှာဆိုလို့ရှိရင်ကျွန်တော်တို့တန်ရွဲပေါ့နော်တန်ရွဲမှာရှိတယ်တန်ရွဲနေကို55ဆက်ကတာအကြမခံတော့ဘူးတိုင်းနည်းနည်းယူဆမိတာပေါ့ယူဆမိအဲဘာဖြစ်လို့လဲဆိုလို့ရှိရင်အဲတို့တန်ရွဲကနေပြီးတော့ဒါကီလိုမီတာ40လောက်ပေါ့နော်တန်ရွဲကနေပြီးတော့အရှေ့မြောက်ဘက်ကီလိုမီတာ40လောက်မှာဘာရှိလဲဆိုရင်တို့အဲပြီးအောင်ရှစ်ပင်ဒါတောင်ကုန်လမ်းရှိတယ်ပေါ့ဩအဲတောင်ကုန်လမ်းရှိတယ်အဲ့လမ်းဘယ်လိုလာလဲဆိုရင်တို့ဟုတ်လားပြည်ရနေပြီးတော့အုံရှစ်ပင်တီတာအရှိအနောက်ပေါ့နော်အရှိရနေအနောက်ပြီးရင်အုံရှစ်ပင်ဟုတ်လားကြော်ပြီးတော့တို့ဟိုတော့ပေါ့နော်ဟိုနေပူတောင်တော့ဘာလို့ရှိရနေရလောက်မှာသူကတောင်မြောက်လမ်းဖြစ်ပြီးတော့အဲဟိုတောင်ကိုဘက်ကိုဝင်သွားတာဒါပေမဲ့ area အပြင်ဒီဘာဖြစ်လဲဆိုရင်တန်တွဲရဲ့ဒါအရှိမြောက်ဖက်ပေါ့နော်ပြီးရင်မြောက်ဖက်ကိုအဲသွားပြီးတော့အကျုံးဝင်တယ်ပေါ့အကျုံးဝင်တော့အဲ့ဂျောတွေဒီဟုတ်လားရခိုင်ရုံးမကျော်ဆိုတော့ဒါမြန်မာမဆောင်မှုတော့ရှိတယ်။ဒါပေမဲ့အဲ့နေဒီပါလဲဆိုရှင်အဲတန်တွဲဒါနစ်ဟိုမှာပေါ့နော်။ဟိုတန်တွဲခိုင်နေမှာသွားပြီးအကျုံးဝင်တာပေါ့။အော်။အဲ့တော့တန်တွဲဟိုဒါစကားစအကြခံပြင်းမယ်ဆိုလို့ရှိရင်စကားစအလီနေကအဲရခိုင်ဟိုဒါပို့နေတဲ့အုတ်ချုပ်ထောက်ပတ်မှုလည်းညောပြတ်သွားမယ်လို့ဒါယူဆတော့ပေါ့။အဲလက်ရှိအနေထားဆိုလို့ရှိရင်ပြီးဟဲ့လားပြီးအောင်ရှင်းပြန်လမ်းနေပြီးတော့တို့အနေနဲ့ဒါခဲရန်လို့ပြီးရင်ရိတ်ခါလို့ပေါ့နော်။ပြီးရင်နောက်ဒါတို့ဆက်သုံးစီပေါ့။ဒါလေယာဉ်စီတွေပါတွေကပါတို့ကဒီလမ်းကြောင်းတွေထောက်ပတ်နေရတယ်ဟိုမြောက်ဘက်မှာရှိရင် ambulance လည်းမရတော့ဘူး။အဲ့တော့တို့ဒီပြီး ownership ပင်ဒါတောင်ကိုလမ်းကိုအဓိကအသုံးပြုနေတယ်။တောင်ကိုရောက်ပြီဆိုလို့ရှိရင်ဘယ်တိဖြတ်လို့ရတယ်ဆိုမောင်ရောတိဖြတ်လို့ရတယ်။အော်။အဲ့တင်မောတွေရှိတယ်ပေါ့နော်။ဆိုတော့တင်မောတွေလည်းဒါသွားလာတာရှိတယ်။ပြီးရင်ဒါကုန်စည်ဖို့တဲ့တင်မောတွေပေါ့နော်။အဲ့တော့တို့ဒီပြီး ownership ပင်လမ်းကိုမှဘယ်လိုပြောလဲတို့ဆက်ပြီးအသုံးပြုခွင့်ရနိုင်အောင်မယ်ဆိုလို့ရှိရင်ဒါအောက်ကျောက်ထားမှုကြာနိုင်တယ်။အောက်ကျောက်ထားမှုအတွက်တို့တွေအဓိကကြတဲ့လမ်းကြောင်းဖြစ်နေဦးမှာပေါ့။အခုလက်ရှိကဒါတော့အဲအနေထားကဒီဒီ ownership ပဲတောင်ကိုလမ်းကတို့အတွက်အဓိကထောက်ဖို့လမ်းကြောင်းဖြစ်လာတယ်အကြောင်းတရားပေါ့နော်အကြောင်းတရားပေါ့အဲတို့တန်တွဲရတာတို့အရှိပြောင်းဘက်မှာရှိရတဲ့တထင်းကြီးရလဲစတို့ဘာလို့ဆိုတာဒါအစတော့တို့ထင်ခဲ့တယ်တထင်းကြီးရလဲစကတရုတ်ပိုင်တာပေါ့နော်အဲဘာလို့များအဲဒီနေရာတွေမှာတိုက်ပွဲတွေဖြစ်လဲပေါ့နော်လုံခြုံရေးပြီးထိုင်နေဖြစ်လဲဆိုတော့အဲတို့ကကိုရီးယားပုံပြကြိုမြင်တယ်ဒါအာရခတက်တော့စက္ကစားပေါ့နော်ကိုရီးယားတော့မသိသေးဘူးပေါ့အဲနောက်မှပြန်နည်းနည်းလေ့လာကြည့်တဲ့အခါကျမှလမ်းကြောင်းကြီးဘေးမှာဖြစ်နေတယ်အဲထောက်ဖို့လမ်းကြောင်းကြီးဘေးမှာဖြစ်နေတဲ့အခါကျတော့အားခါတော်အနေနဲ့ဒီလမ်းကြောင်းကိုရအောင်လုပ်မှာပဲလုပ်မှာပဲလုပ်မှာပဲဒါမှဖြစ်မနေလုပ်မှာပဲအဲလမ်းကြောင်းကိုရပြီတန်ရဲနေကိုရပြီဆိုတော့ရခိုင်တပြည်နယ်လုံးကရပြီတေချာတယ်တေချာတယ်အဲအဲ့တော့ဆက်ဆက်လည်းအသေးတန်သူအကာဝင်နေတာပေါ့နော်ဘာလို့လဲဆိုလို့ရှိရင်ဒါပုံမှန်ဒါအုတ်ချုပ်ထပ်ပတ်မှုပို့မယ်ဆိုလို့ရှိရင်တို့ရန်ကုန်ကနေပြီးတော့စစ်တွေအထိတင်မောလမ်းကြောင်းနဲ့ပို့မယ်ဆိုလို့ရှိရင်ဒါတစ်ဘက်ကနေ10လောက်ထိကြာနေတယ်ဒီရာသီဥတုအခြေအနေလည်းဆိုလို့ရှိရင်ပြည်내မှာအနေရှိအဲ့တော့အဆင်မပြေဘူးအလွယ်ကူဆုံးနဲ့အမြန်ဆုံးနီးလမ်းဒီဘာလဲဆိုလို့ရှင်တို့ပြီးပေါ့နော်ပြီးရနေပြီးတော့အဲပြီး ownership ပင်လမ်းပေါ့ဒီလမ်းကိုတို့ကအဓိကအသုံးပြုတဲ့အတွက်တို့တို့အရေးကြီးတဲ့လမ်းကြောင်းတစ်ခုဖြစ်လာတာပေါ့နော်ဖြစ်လာတော့နောက် ownership ပင်မှာဆိုလို့ရှင်ဒူဘိုင်ရှိတယ်ဆိုတော့အမှတ်1ခန်းမြောက်တန်းရင်းလည်းရှိတယ်ဟုတ်အဲတို့ဟိုအင်းကောမှာဟိုအမှတ်1ခန်းမြောက်တန်းရှိတယ်အဲ့မှာဟိုအမှတ်1ခန်းမြောက်တန်းရှိတယ်ပြောရမယ်ဆိုတော့တန်ရင်းဆိုပေမဲ့သူဒီအဲသူ့ level ဒီ G1 အဆင့်လောက်ရှိတယ်ပေါ့နော်စီမြာကြတဲ့ဒုတိယပုံမှန်ကြောက်ကအုပ်ချုပ်ပြီးတော့ဒါပြောမှဆိုရင်အဲ့မှာတို့တွဲလိုက်ပြတုံးနေမဆိုင်နေပေါ့နော်အဲ15 byte 240လောက်ကစာသူကထားလို့ကြာရင်ကြာဘူးတယ်ပေါ့နော်အဲဒီနေထားမှုဆိုတဲ့ခါကျတော့ ownership
လမ်းကြောင်းကလည်းဒါတို့ကာဝယ်လိမ့်မလို့ဒါယူဆမိတာပေါ့နော်ယူဆတော့အဓိကတော့ဒါတကယ်တမ်းပြောရရင်တကယ်ကျအာဒီရခိုင်မှာဆိုရင်ပေါ့နော်အခုရပိုင်းတွေ့မှာကိုပဲအားရကြရတယ်အများကြီးရှိတယ်အဲချို့ဟာတွေမှာဒါတို့ဒီဘက်ကနေပြီးတော့တော်လိုင်းဘက်ကနေပြီးတော့အားတာပြီးတော့လှုပ်ဆောင်နိုင်တဲ့ဟာတွေရှိတယ်လို့အဲ့ဓာရဲ့အကျိုးဆက်ကြောင့်လို့တို့အချင်းချင်းကွဲပြားတဲ့ဟာတွေလည်းဖြစ်လာတယ်တကယ်ချင်းကိုနေကြားလိုက်တာပါဆက်လီမောက်တဲ့ကိစ္စဇက်လီမောက်တဲ့ဇက်လီနစီပေါ့နော်ဒါဆုတ်ခွာပြီးတော့ထွက်ပြေးတဲ့အချိန်မှာတို့နာကတ်လာလို့ဆိုပြီးတော့အမှန်ဆိုရင်သူကကန်းတို့ရင်ပုံတို့ရဲ့ခေါင်းဆောင်တွေရောက်သွားရောက်သွားပြီးလို့နောက်ကနေပြီးတော့လောက်ငွေသားတွေလိုက်လာတဲ့ဒီဆက်လီနစီကိုပြန်ပစ်တာပေါ့နော်ပြန်ပစ်တော့နောက်ဆုံးဒါအဲ့ဆက်လီပေါ့ဟိုကကန်တို့ရင်ပေါ့တက်လို့မရပဲနဲ့ကန်းဆက်ကိုပြန်လာတဲ့အခါလိုင်းကြည့်ပြီးတော့ဒါဆက်လီမောက်သွားတယ်မောက်သွားအဲ့ပြစ်စင်နဲ့ပတ်သက်ပြီးတော့ဒါတို့တွေဘက်မှာလည်းမကြည်နက်တာတွေပေါ့နော်တို့ခေါင်းဆောင်ပုံမှာမကြည်နက်တာတွေတော်တော်လေးကိုဖြိုဖြဲဖြစ်စင်နေဖြစ်လာတယ်ဒီကြားထဲမှာပဲဒီရှေ့ဖြစ်စင်မှာဆိုလဲဒါစစ်တပ်ကပေါ့နော်ဒီအစုလိုက်ပြုံလိုက်လောက်တာမျိုးတွေဒါပြီးရင်ဒါဟိုပဏိပခဖြစ်အောင်ပေါ်ဆောင်နေတဲ့အပိုင်းနေအဲ့ဒါတွေလည်းရှိတယ်ပေါ့နော်ရှိရောဘလိုပဲဖြစ်စစ်တပ်ကသူတို့အဲ့မှာလှုပ်ဆောင်နေရတဲ့ဟာတွေကနောက်ဆုံးနည်းလမ်းတွေဖြစ်နေတာနောက်ဆုံးနည်းလမ်းတွေဖြစ်နေစစ်တိုက်တာထက်ဟိုပို့ပြီးတော့မလှုပ်နိုင်တော့တဲ့နောက်ဆုံးနည်းလမ်းတွေကိုထုတ်သုံးနေရတာပေါ့နော်စစ်တိုက်တဲ့နေရာမှာသူတို့မနိုင်တော့တဲ့ခါဒါခုနလိုပဏိပခဖြစ်အောင်နေဖန်တီးနေရတဲ့မျိုးတွေအဲ့ဒါတွေဟုတ်တယ်ဟုတ်တယ်အဲ့ဒါမျိုးတွေကဆက်လှုပ်လာရတယ်ပြီးရင်ခုနလိုကိုလိုယုံပြီးတော့ထွက်ပြေးတဲ့ခေါင်းဆောင်တွေသူတို့ကြုံနေကြတယ်ပေါ့နော်လောင်းငွေသားတွေကြားထဲမှာသူတို့တော်တော်လေးဖြိုဖြဲဖြစ်တဲ့နေထိုင်ရေးကြုံနေရအခုဆိုဒါတောင်ကုန်းဘက်မှာဆိုလေတောင်ကုန်းကနေထွက်တဲ့လမ်းသုံးပေါက်လုံးကိုသူတို့ပိတ်ထားတယ်နော်ပိတ်ထားပြီးတော့ပြည်သူတွေကိုလုံးဝမထွက်ရအောင်ဆိုသူတို့တက်ထဲမှာပါခေါ်ပြီးတော့ဒီမျိုးမျိုးမျိုးဖားတွေပြီးရင်ခုနလေးဆရာတွေဆရာမတွေသူတို့ထောက်ခံပါတယ်ဆိုတဲ့လူတွေပေါ့နော်အဲ့လူတွေကိုခေါ်ပြီးတော့မျိုးမဆုတ်ခွာဘူးအချောင်းပြပြီးတော့ပေါ့နော်အဲလူကြွေးအချောင်းမပြပြီးတော့တက်လာနေဒီမျိုးမဆုတ်ခွာဘူးဆိုတဲ့ပုံစံမျိုးတွေသူတို့ဖိအားပေးပြီးလှုပ်ဆောင်နေကြရတယ်အဲ့တို့ရဲ့နောက်ဆုံးနီးလန်းနေတကယ်တရားနောက်ဆုံးနီးလန်းအဲ့ဒီလူတွေထွက်သွားရင်သူပြင်းခံရမှာအဲအဲ့ကြောင့်အဲ့လိုပုံစံမျိုးလှုပ်လာတော့ဒါရခိုင်မားကလည်းပြီးရင်ညနာလို့အစုလိုက်ပြုံလိုက်လှုပ်ခဲ့လှုပ်ရကြောင်မလို့ဒါအာရခတ်တက်တော်ကလည်းကြီးညာထားတယ်ကောင်းကောင်းကြီးပြန်ပြီးတော့တုံ့ပြန်ပါဆိုပြီးတော့ကြီးညာထားတယ်တို့ပြောတဲ့အချိန်မှာအခုနောက်ပိုင်းမှာတကယ်ကြိတ်တယ်ရှယ်ကြိတ်တာပေါ့နော်အဲ့အဲ့လိုတကယ်လှုပ်ပြနေတယ်တကယ်လှုပ်နေတယ်ပေါ့နော်ပြီးရင်အဲ့လိုမျိုးလှုပ်နေတဲ့ဟာကိုဟိုတစ်ဖက်ကဒီစစ်တပ်ကလုံးဝမခံစားနိုင်ဘူးဖြစ်နေဘလိုပဲဖြစ်ဖြစ်တို့မှာအရှုံးနေနေရင်ဆိုင်နေရတော့เนาะအဲ့တော့ဒါကတော့ဒါကျောင်းဒါခိုင်ပြင်းရဲ့အရေးနဲ့ပတ်သက်ပြောเนาะကျောင်းတိတော့ဟာလေးတွေကိုပြောပြရဖြစ်တယ်နောက်ထပ်ကျောင်းဒါဒီနီဆိုလဲအကောင်နေရာရှိတယ်ချင်းမှာဆိုလဲအကောင်နေရာရှိတယ်တို့ဒါအညာဘက်တွေဆိုလဲပို့ပြီးတော့အကောင်လာဖို့ရှိတယ်ပေါ့เนาะအဲ့တော့ကျွန်တော်ချိတ်ဆက်လို့ရသမျှဟာတွေအပြင်ခုနလိုသိရှိရတဲ့အခြေအနေအမှန်တွေကျောင်းရဲ့အမှန်တွေအတက်ဆရာတွေအများကြီးရှိတယ်ပေါ့เนาะအဲ့တော့အလင်းသိတယ်လို့ကျွန်တော်ဒါတကယ်ချင်းနေတော့ဒါကျွန်တော်စုဖွဲ့တွေပေါ့เนาะဆက်ပြီးတော့ပြောပြပေးသွားမှာဖြစ်ပါတယ်ဗျအခုလို့ဒါထောင်ပေးတဲ့အတွက်လည်းကျေးဇူးတင်ပါတယ်ဗျ Thank you.